အခုရိုက်တဲ့ data ကြည့်တာကခရိုင်ဇီကုန်းမြို့မှာမေမလာ29ရက်နေ့မနက်ပိုင်းကကိုဗစ် -19 ရောဂါပိုးတွေ့ရှိတဲ့သူအသက်68နှစ်အရွယ်အမျိုးသားလူနာနှစ်ယောက်တေဆုံးကြောင်းဇီကုန်းမြို့နယ်ကျန်းမာရေးဦးစီးဌာနကနေသိရပါရတယ်။သူဟာရန်ကုန်ပင်လုံစီးအောင်ကနေပြန်လာတဲ့အဆုတ်ကင်ဆာနောက်ဆုံးအဆင့်ရှိတဲ့လူနာဖြစ်ပြီးသူ့ကိုမနေ့က Rapid Test နဲ့စစ်ဆေးတဲ့အခါမှာရောဂါပိုးတွေ့ရှိခဲ့တာဖြစ်ကြောင်းသူဟာကင်ဆာဆေးရုံတွင်ပြန်ပြီးတက်ရောက်ကြီး ကုကနောက်ဆုံးအချိန်ဤအကြောင်းအိမ်ပြယ်မယ်ဆိုပြီးခွင့်တောင်းပြီးပြန်လာတာဖြစ်ကြောင်းကိုဗစ် -19 ရောဂါအချိန်ဤဆိုးလို့စိုးနာတော့မဟုတ်ပဲအဆုတ်ကင်စာရောဂါကြောင့်ဆိုးနာဖြစ်ကြောင်းကြီးကုန်းမြွနယ်ဆရာဝန်ကြီးဒေါက်တာဇော်ဦးကလည်းပြောဆိုပါရတယ်။တိတ်ဆုံးသူအသက်68နှစ်အရွယ်အမျိုးသားရဲ့မိသားစုဝင်နဲ့ထိတွေ့သူစုစုပေါင်းအယောက်20ကိုစစ်ဆေးတဲ့အခါမှာ၄လကိုဗစ် -19 ရောဂါပိုးတွေ့ရှိကြောင်းတရှိရပါရတယ်။ สยองยนต์เนี่ยมาโนมลา29ปีนี้มะนับป้ายที่กุบไตน์ติงโยกาบูตุ้ยชื่อได้ตัวอายุ90ปีสยองก็ซิ้นกวยยาได้ตัว35กว่าขอสิပါเลยครับ